မြန်မာနိုင်ငံအမျိုးသမီးများအဖွဲ့ချုပ်အနေနဲ့ NUCC မှာဘလို့အခမ်းအကဏ္ဍကနေဘလို့ပုံစံတွေနဲ့ဆက်လက်ပါဝင်ဖြစ်နေလဲရှင့် WB ကဟိုဟာ NUCC မှာလက်ရှိမှာတော့ဟိုအစကတည်းကပေါ့နော် NUCC စဖွဲ့ကတည်းကစုဖွဲ့ကတည်းကအမျိုးသမီးအစုဖွဲ့အဲကိုယ်စားလှယ်တွေအနေနဲ့တက်ရောက်လာဖြစ်ပါတယ်ယနေ့ချိန်ထိလည်းဒီအမျိုးသမီးအစုဖွဲ့ကိုကူစားပြုပြီးတော့မှတက်ရောက်တာဖြစ်ပါတယ်လို့မြန်မာနိုင်ငံအမျိုးသမီးများအဖွဲ့ချုပ်အနေနဲ့ဖယ်ရချာတာအပေါ်ဘလို့သဘောထားရှိလဲရှင့်ကျမတို့နိုင်ငံရေးရမှန်းချက်ဘုံတူညီတဲ့platform တစ်ခုလို့ယုံကြည်လို့ပါဝင်ရတာဖြစ်ပါတယ်အထူးသဖြင့်ဒီ federal ပြည်ထောင်စုတည်ဆောက်ဖို့အတွက် collective leadership ကိုပုံဖော်တဲ့နိုင်ငံရေးဆွေးနွေးမှု platform တစ်ခုဖြစ်တယ်လို့ယုံကြည်လို့ကျမတို့ WB အနေနဲ့ကပါဝင်ရတာဖြစ်တယ်တစ်ဖက်မှာကျတော့တော်လှန်ရေးအောင်မြင်အောင်တော်လှန်ရေးပန်းတိုင်ရောက်ရှိအောင်ကျမတို့တွေတွန်းနိုင်ဖို့အတွက်မူဝါဒချမှတ်တဲ့အခမ်းအနားဖြစ်တယ်ပေါ့နော်အဲ့လိုမျိုးမူဝါဒအတေကိုချမှတ်ဖို့အတွက်ကချမှတ်တဲ့အခါမှာfederal principle ဒီကိုလည်းတည်ချောင်းထည့်ရမှာဖြစ်တယ်လို့တစ်ဖက်မှာ gender equality principle ဒီကိုမူဝါဒဒီကိုဟိုတည်တည်ကြကြတည်တည်ချာချာပါဝင်နိုင်ဖို့လိုတယ်။ဘာဖြစ်လို့လဲဆိုတော့ကျမတို့နိုင်ငံမှာကတော်လှန်ရေးဆိုတာဒီစစ်အာဏာရှင်စနစ်အပါဝင်အာဏာရှင်တွေကိုပဲတော်လှန်ရုံနဲ့မပြီးဘူးပေါ့နော်။လူမှုအတိုင်းဝိုင်းထဲမှာပဲဖြစ်ဖြစ်လူတူတယောက်ကပဲဖြစ်ဖြစ်ဟိုပါတီတစ်ခုကပဲဖြစ်ဖြစ်အမျိုးသမီးတွေခွဲခြားဆက်ဆံတာတွေပုံစံခွဲသွတ်သွင်းတာတွေဖိနှိပ်မှုတွေဆက်ရှိနေသေးတယ်ဆိုရှင်လဲကျွန်တော်တို့ရဲ့လူမှုအတိုင်းဝိုင်းကငြင်းချမ်းမှာမဟုတ်ဘူးအဲ့ဒါကြောင့်မို့ကျွန်တော်တို့ဒီတော်လန်ရေးကနေသဆင့်ဖိုဝါဒကြီးဆိုးတဲ့လူမှုအတိုင်းဝိုင်းတွေကိုပပျောက်အောင်တော်လှန်ရမှာဖြစ်တယ်တပြိုင်တည်းထဲမှာလှုပ်ရမှာဖြစ်တယ်လို့ကျမတို့ယုံကြည်တဲ့အတွက်ကြောင့်မို့လို့အခု NUCC မှာဒီနိုင်ငံရေးမူဝါဒတွေချမှတ်တဲ့အခါမှာ Gender Equality Principle တွေကိုတပြိုင်တည်းထဲမှာထက်သွင်းစဉ်းစားနိုင်အောင်လို့ WFD အနေနဲ့ NUCC မှာပါဝင်နေရတာဖြစ်ပါတယ်လို့အတွင်ကုပြောင်းရေးကာလမှာတရားမျှတမှုကိစ္စတွေနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံအမျိုးသမီးများအဖွဲ့ချုပ်အနေနဲ့ဘလို့သဘောထားအမြင်ရှိပါကြလဲရှင်ဘယ်ဘီကတော့ဟိုနိုင်ငံရေးမျိုးသမီးအစုအဖွဲ့WB နိုင်ငံရေးမျိုးသမီးအဖွဲ့အစည်းဖြစ်တယ်ဆိုတဲ့ဥစ္စာကိုကြေညာထားပြီးသားဖြစ်တယ်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မို့ဟိုဒီနိုင်ငံရေးအထက်မှာအမျိုးသမီးကောင်းဆောင်မှုတွေကိုမြင့်တင်နိုင်ဖို့အတွက်တလျှောက်လုံးလှုပ်လာခဲ့တာပေါ့နော်ဒါပေမဲ့ယနေ့ချိန်ထိကျမတို့တောင်းနေတဲ့ gender quota ကိစ္စတွေဒီ gender quota တွေနဲ့ပတ်သက်ပြီးတော့မှရရှိနိုင်တာတော့မရှိသေးဘူးပေါ့လေနော်ဒါပေမဲ့လို့ဒီအခု Federal Charter ထဲမှာဆိုလို့ရှိရင် Gender Equality Principle ရရှိနိုင်အောင်အမှတ်ခံချက်ရှိအောင်ဒီ Gender Quota အနည်းဆုံးမြို့သမီး30ရာခိုင်နှုန်းပါဝင်ရေးမှုကိုတော့ချမှတ်နိုင်ခဲ့တာပေါ့နော်ဒါကိုကြည့်ချင်အားဖြင့်ကျမတို့နာကတ်မှာကျမတို့နေချင်တဲ့နိုင်ငံပုံဖော်တဲ့အခါမှာကျမတန်းတူရေးတွေကိုလည်းပို့ပြီးတော့မှထည့်သွင်းစဉ်းစားပြီးတော့မှဆုံးဖြတ်ချက်ချမှတ်တဲ့အခါမှာအမျိုးသမီးတွေရဲ့ပါဝင်မှုကိုအလေးထားတတ်တဲ့အလေးချင်းတွေပေါ်ပေါက်လာအောင်လို့ကျမတို့ကလည်းတွန်းအားလုပ်နေတာဖြစ်ပါတယ်ပေါ့နော်